Free Strike Coffee เกลีเนี่ย Microgram แต่ว่า Coffee เสร็จๆอหม่องเลยเมียวป้องซัดถาได้ Premier Fusion Coffee เนี่ยอตู่ออมเมียนหมู่โกรันเผาซัดไล่ป่ะ Premier Fusion Coffee ကိုဗစ်-19 ရောဂါကူးစက်ခံနေရတဲ့လူနာတွေကိုစောင့်ရှောက်ပေးနေရတဲ့ဖောင်ကြီးစေယုံကကျန်းမာရေးဝန်ထမ်းတွေအတွက် Academy ဝန်ဝန်ရွှေကြီးကအသက်အာမခံလုပ်ပေးတော့မှာဖြစ်ပါတယ် ဖောင်ကြီးစေယုံမှာတာဝန်ကျနေတဲ့ကျန်းမာရေးဝန်ထမ်း 400 အတွက်အာမခံလုပ်ပေးမှာဖြစ်ပြီးတော့ဒီစီဇန်မှာပြည်သူတွေပါပါဝင်နိုင်ဖို့ဝန်ဝန်ရွှေကြီးကသူ့ရဲ့လူမှုကွန်ရက်ကနေတဆင့်အသိပေးထားပါတယ် အသက်အာမခံဟာကျန်းမာရေးဝန်ထမ်းတဦးအတွက်10,000ကျပ်ကျသန်မှာပါ အာမခံထားတဲ့ကျန်းမာရေးဝန်ထန်းတဦးကတစုံတရာဖြစ်ခဲ့မယ်ဆိုရင်ကျပ်10,000အာမခံကြေးရမှာဖြစ်တဲ့ကြောင့်ဝန်မုံရွှေကြီးကရေးသားထားပါတယ်ဒီလိုကျန်းမာရေးဝန်ထန်းတွေကိုအာမခံထားပြီးမဲ့လူမှာပါဝင်ကြဖို့ကိုလည်းဝန်မုံရွှေကြီးကဖိတ်ခေါ်ထားပါတယ်ဒါဟာကိုဗစ်ကာလအတွင်းမှာလှူခြင်းနဲ့သူ့ရဲ့ဆန္ဒတစ်ခုဖြစ်ပြီးအားလုံးလူမှာပါဝင်ပေးကြဖို့ကိုဝန်မုံရွှေကြီးကဆုထားပါတယ်ရှင်